ထိခိုက်ဒဏ်ရာတွေနဲ့အကြောတင်ကြောကန်ဒုနာခန်းတာအစစ်မျက်နှာကျင်နေတဲ့ခံစားမှုတွေကိုခဏအတွင်းပြုဖြစ်သလိုသက်သာစေမှာရွှေလီဦးဝုံဦးရိုးကြောတန်ကြီးလေးစေရပါ။နာကျင်နာရီဝူဝီပြေရွှေလီဦးဝုံဦးရိုးကြောစေ။